မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်ဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလွင်ပါ။ပထမဆုံးအနေနဲ့KNU မူထရောခရိုင်မှာမေလ15ရက်အတွင်းစစ်ကောင်စီတပ်နဲ့ KNLA ကြားတိုက်ပွဲ186ကြိမ်ဖြစ်ပွားပြီးစစ်သား88ဦးသေဆုံးတဲ့တဲ့တင်ဆက်မှာဖြစ်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ9နေမြေမူထရောဖောက်ပွန်ခရိုင်တွင်နေမြေကျူးကျော်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကပိုက်ဆောင် BGF ပူးပေါင်းတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာ9တပ်ရင်းတပ်ဖွဲ့များကြားမေလ1ရက်နေ့မှ15ရက်နေ့အထိတိုက်ပွဲပေါင်း186ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှ88ဦးသေဆုံးက68ဦးဒဏ်ရာရကြောင်း KNU မူထရောသတင်းစင်ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့မော်တော်ယာဉ်3စီးနဲ့စစ်ဆေးကန်တလုံးကိုဖျက်ဆီးနိုင်ခဲ့ကြောင်းသိရှိရပြီး15ရက်တာတိုက်ပွဲများအတွင် KNLA ဘက်မှ2ဦးကျဆုံးက2ဦးဒဏ်ရာရခဲ့ကြောင်း KNU တပ်မဟာ9ကဆိုပါတယ်စစ်ကောင်စီတပ်နဲ့ BGF တပ်ဖွဲ့များကဒေသခံပြည်သူများနေထိုင်ရာကျေးရွာများနဲ့ဥယျာဉ်ခြံများအတွင်းသို့လက်နက်ကြီး928ကြိမ်ပစ်ခတ်ခဲ့ကြောင်းပြည်သူတို့တေဆုံးခဲ့ပြီးရှစ်ဦးဒဏ်ရာရကြောင်းမူထရောသတင်းစင်ကဖော်ပြပါဗျာ ဆလဘီတမိုင်းနန်းစုံလုံချိုရေးရဲကင်းတွင်ဘုံကွယ်ပြီးပြစ်ခတ်မှုဖြစ်ကရဲနှုတ်ဒဏ်ရာရတဲ့သတင်းတင်ဆက်ပါပါရန်ကုန်တိုင်းမြန်မကုန်းမြို့နယ်တမိုင်းနန်းစုံရှိစစ်ကောင်စီရဲ့လုံချိုရေးရဲကင်းမှာယနေ့နံနက်7:30မိနစ်ဝန်းကျင်အချိန်ဘုံပေါက်ကွဲပြီးပြစ်ခတ်မှုဖြစ်ပွားကြောင်းရဲနှုတ်ဒဏ်ရာရကြောင်းသိရှိရပါတယ်ခီးသွွားပြည်သူတို့ကလည်းရဲတအုပ်ဒဏ်ရာအပြင်းထန်ရရှိထားပြီးလူနာတင်ကားဖြင့်တင်ဆောင်နေတာကိုမြင်တွေ့ရကြောင်းပြောဆိုပါရယ်လက်ရှိမှာစစ်တပ်ကဘရင်အောင်အချမ်းရှစ်မာရအချမ်းလှဲတန်းဘတ်အချမ်းနဲ့အင်းစိန်ဘတ်အချမ်းကိုပိတ်ဆို့စစ်ဆေးမှုများလှုပ်ဆောင်နေတယ်လို့သိရပါရယ်ဒီမော့ဆိုမြို့မှရဲစခန်းမှထွက်လာတဲ့စစ်ကြောင်းကို KNDF တိုက်ခိုက်မှုစစ်သား3ဦးသေဆုံးတဲ့တဲ့ရင်ဆက်လက်တင်ဆက်ပါမယ်ကရင်ပြည်နယ်ပြည်နယ်ဒီမော့ဆိုမြို့မြို့မဇေအတွင်း၌အကြမ်းဖက်စစ်ကောင်စီတပ်နှင့်ကရင်ပြည်အမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း19ကြားယနေ့မေလ18ရက်နေ့နနက်10:00မှ12:00ခွဲအထိထိတွေ့တိုက်ပွဲဖြစ်ပွားပြီးစစ်သား3ဦးသေဆုံးကြောင်း KNDF တပ်ရင်း19ကသတင်းထုတ်ပြန်ပါတယ်။အဆိုပါစစ်ကောင်စီတပ်ဖွဲ့ဟာဒီမော့ဆိုမြို့မှရဲစခန်းမှကင်းပတ်လာတဲ့အဖွဲ့ဖြစ်ပြီးကရင်ပြည်တပ်ဖွဲ့ကအလစ်ဝင်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းအထူးကိန်းမရှိစုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။ဘီလင်းတွင်လည်းတိုက်ပွဲဖြစ်ပြီးနှစ်ဖက်အကြဆုံးရှိတဲ့တဲ့ရင်ဆက်လက်တင်ဆက်ပါမယ်။မွန်ပြည်နယ်ဘီလင်းမြို့အရှေ့မြောက်ဘက်ကျေးရွာများတွင်လည်းစစ်ကောင်စီတပ်နှင့်ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့ကြားယနေ့နံနက်8:00မှနံနက်10:00ထိတွေ့တိုက်ပွဲဖြစ်ပြီးနှစ်ဖက်အကြဆုံးရှိကြောင်းတင်ပြရရှိပါရစေ။အင်အား60ခန့်ပါတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့နဲ့ KNLA တပ်မဟာတပ်တပ်ဖွဲ့ဘီလင်းပကဖတထုံ TPDF ပူးပေါင်းအဖွဲ့ကြားယနေ့နံနက်9:00ကျော်မှ10:00ဝန်းကျင်အထိတိုက်ပွဲဖြစ်ပွားခြင်းဖြစ်ပြီးစစ်သား2ဦးသေဆုံးခဲ့ကြောင်းဘီလင်းပကဖမှရဲဘော်2ဦးကျဆုံးက2ဦးဒဏ်ရာရကြောင်း KNLA ပူးပေါင်းတပ်ဖွဲ့ထံမှသိရှိရတာပါ။တိုက်ပွဲဖြစ်ပွားစဉ်စစ်ကောင်စီတပ်ကဒေသခံရွာသား9ဦးကိုပေါ်တာဆွဲသွားကြောင်းရင်းနောက်ပြန်လွတ်ပေးကြောင်းဘီလင်းမြို့နယ်ဇီဝင်းအခြေစိုက်တပ်ရင်းမှပစ်ခတ်တဲ့လက်နက်ကြီးထိမှန်ပြီးတက်ကြီးအဖို့အုံ2ဦးကြီးထိမှန်တေဆုံးခဲ့ကြောင်းဒေသခံတဦးကရန်ကုန်ခေတ္တသို့ပြောဆိုပါရယ်ဆလဘီရေမျက်နှာရေစကန်တိုက်ခိုက်ခံရတဲ့တဲ့ရင်တင်ဆက်မှာပါမကွေးတိုင်းထီလင်းမြို့နယ်ရင်းမြစ်ကြီးကျေးရွာရှိအကြမ်းဖက်စစ်ကောင်စီလက်အောက်ခံနေမြေရဲစခန်းကိုယမနေ့မေလ16ရက်ည8:10မိနစ်မှာပြည်သူ့ကာကွယ်တပ်ဖွဲ့ထီလင်းကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်မှထိခိုက်ဒေဆုံးမှုရှိနိုင်ကြောင်း PDF ထီလင်းကသတင်းထုတ်ပြန်ပါတယ်။စခန်းသိမ်းတိုက်ပွဲဆင်နွှဲရန်တိုက်ခိုက်ခဲ့ကြောင်းရဲဘော်တို့ဒဏ်ရာပြင်းထန်ပြီးပြန်လည်ဆုတ်ခွာခဲ့ကြောင်း PDF ထီလင်းထံမှသိရှိရတာပါ။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုမေလ18ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူ့ခုခံစစ် People's Defensive War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းအချက်အလက်များအရ
2022ခုနှစ်မေလ16ရက်တနင်္လာနေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်68ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ14ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမအမည်ပေါ်မှာအပြစ်ဒဏ်ချုပ်ငင်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြင်းကြမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာတော့ယခုတွေ့ရတဲ့သတင်းချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။